Hello အားလုံးပဲမင်္ဂလာပါဒီပါဒီကဒီနေ့မှာတော့တကယ်ချင်းနဲ့အတူတူချေလိုကောင်းမဲ့ဆိုင်လေးကိုခေါ်မှာဖြစ်ပါတယ်အဲ့ဆိုင်လေးကတော့ဝန်းလာလန်ကဖေးပဲဖြစ်ပါတယ်အဲ့နေ့ကမိုးရင်းနေပေမဲ့မရှာရန်တောက်ချင်နေရနဲ့မရှာကိုတောက်ခဲ့ပါတယ်ကော်ဖီဆိုင်ဆိုပေမဲ့အဲ့ဒါယူကော်ဖီဆိုင်မဟုတ်ပါဘူးဒီလိုမျိုးမုတ်စင်ကြီးလည်းရှိပါတယ်ပြီးတော့ဓာတ်ပုံရိုက်စီရဒီလိုနေရာတွေလည်းအများကြီးရှိပါတယ်ဒီကတော့ကော်ဖီဆိုင်နဲ့ဝင်ရတာနဲ့အိမ်မက်ထဲကိုရောက်လာတဲ့လိုမျိုးခံစားခဲ့ရပါတယ်နော်နောက်ထပ်ဒီလိုမျိုးနေရာတွေမှာလည်းဓာတ်ပုံရိုက်တဲ့လို့လှလှလေးရိုက်လို့ရမှာပဲဖြစ်ပါတယ်ဒီလေဓာတ်ပုံတွေအများကြီးရိုက်ခဲ့ပါတယ်အဲ့ဒါနဲ့တခြားထက်တွေကိုတက်ကြည့်လိုက်တဲ့အခါမှာတော့ဒီလိုမျိုးအခန်းတွေအများကြီးရှိနေအောင်တွေ့ရပါတယ်ပို့သွားတဲ့အခါကျလို့ရှိရင်အခန်းမရမှာလုံးဝပူစီရမလို့ပါဘူးနော်မုတ်စင်မှာဆိုလို့ရှိရင်လည်းမုတ်တွေကထားပေးထားတာအများကြီးပဲဖြစ်ပါတယ်အခုဒီကဘာလို့မုတ်တွေရွေးပြီးတော့မုတ်တွေယူနေလဲတီလားဝန်ထမ်းလန်ကဖေးမှာပဲရှိတဲ့ private room လေးတွေကိုသွားမလို့ပဲဖြစ်ပါတယ် private room ဆိုပြီးတော့ယူအခန်းမဟုတ်ပါဘူးအဲ့ခန်းထဲမှာဂိမ်းတွေလည်းစိုးလို့ရမယ်ဒီလိုမျိုး Netflix လည်းကြည့်ပြီးတော့ချေလို့ရမယ်ကော်ဖီဆိုင်မှာရတဲ့မုတ်တွေလည်းမှာစားကျင်တယ်လို့အခန်းထဲမှာမှာစားလို့ရမယ်ဆိုလို့ရှိရင်တငယ်ချင်းတို့လာခြင်းနဲ့မှတ်လားတငယ်ချင်းတို့ကအခုမှလာခြင်းနာတေးကရောက်နေပြီနော်ဝန်ထမ်းလန်ကဖေးကိုရောက်လို့ရှိရင်အဲ့ဒီနိုင်ရိုးကင်ကိုစားပြအောင်စားခဲ့ကြပါဒီတို့တငယ်ချင်းတွေကတော့ဂိမ်းတွေလည်းအတူတူဆော်ပြီးတော့အရန်ပျော်စရာကောင်းခဲ့ပါတယ်မုတ်တွေလည်းအခန်းထဲမှာစားကျင်စလောက်အများကြီးစားခဲ့ကြပါတယ်ဒီရဲ့ပြဿနာကတော့အိမ်မှာစားတာပါမုတ်ကိုဖောက်တာလုံးဝတိုင်ပတ်နေပါတယ်အဲ့ဒါနဲ့ဖေးကအများနဲ့မုတ်ဖောက်ပေးတဲ့တငယ်ချင်းကိုမုတ်ဖောက်ခံလိုက်ပါတယ်တငယ်ချင်းတွေအရန်ချစ်တဲ့ခံရတဲ့သူလေးပေါ့ဟီဒါပေမဲ့ဒီဆိုင်လေးကိုရီးစားလေးနဲ့လာမယ်ဆိုလို့ရှိရင်တော့အရန်ပျော်စရာကောင်းနေမှာပဲဖြစ်ပါတယ်အဲ့တော့ရီးစားလေးနဲ့လည်းဒီဆိုင်လေးကိုတွားကြည့်ကြပါဝန်ထမ်းလန်ကဖေးကဗမာရှိရလဲဆိုတော့အမှတ်66ရေကူးရွာမှာကျောင်းလန့်9ရက်ကွက်ကဘာအေးမယန်းကုန်းမြို့နယ်မှာရှိပါတယ်ဒါကျေးဇူးမှမရှိဘဲနဲ့အဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်အားလုံးပဲဘိုင်ပါ